down ထားတဲ့ Kinemaster ကိုနှိပ်ပြီးတော့ဝင်လိုက်ပါပြီးလို့ရှိရင်ကျွန်တော် new project ကိုနှိပ်ဝင်ရပါမယ်တခါထပ်ပွင့်လာရင်16ချိုး9ကိုရွေးပြီးတော့ create ကိုနှိပ်ဝင်လိုက်ပါအဲ့တော့ဒီမှာ image access ထဲကိုနှိပ်ပြီးဝင်လိုက်ပါမယ်ပြီးရင်ဒီမှာအမဲရောင် black background ကိုရွေးလိုက်ပါမယ်အနက်ရောင် background ကို select လုပ်ပြီးတော့ရင်9စက္ကန့်စာလောက်ဆွဲပြီးတော့ဆန့်ပေးလိုက်ရပါမယ်ပြီးတော့ရင်အဲ့ဒီ background ထဲမှာစာရေးဖို့အတွက်ကိုအလုံးထဲက layer ကိုနှိပ်မယ်ပြီးရင်ထပ်ပေါ်လာတဲ့ထဲကဒီ text ကိုနှိပ်လိုက်ပါမယ်ပြီးရင်ဒီမှာ Kantkaw ဆိုတဲ့မိမိရဲ့ channel နာမည်ကိုဒီမှာရိုက်နှိပ်လိုက်ပါမယ်ရိုက်ပြီးရင် okay နှိပ်ပြီးတော့ထွက်လိုက်ပါမယ်ပြီးရင်ဖောင်းတဲ့ A ထဲကိုနှိပ်ပြီးဝင်လိုက်ပါမယ်အဲ့တော့ဖောင်းတဲ့ကနေပြီးတော့စလုံးနည်းနည်းအလုံးကြီးကြီးရွေးလိုက်ပါမယ်ပြီးရင်တော့ text option တဲကိုထပ်ဝင်ပြီးတော့ရင်စလုံးကိုချဲလိုက်ပါမယ်ပြီးလို့ရှိရင်စလုံးကိုအကြီးထပ်ပြီးတော့အနေထားချက်မယ်ပြီးရင်ဖောက်ကိုမကြိုက်သေးလို့နောက်ဖောက်နဲ့ဝင်ပြီးတော့နောက်တစ်မျိုးစလုံးပုံစံလေးကိုရွေးယူလိုက်ပါမယ်အခုပုံစံမျိုးလေးရွေးယူလိုက်ပါမယ်စာရေးထားတဲ့အလွှာကိုလည်းအပေါ်က black background နဲ့တစ်ထပ်တဲ့ကြအောင်ဆွဲပြီးဆန့်ပေးလိုက်ပါမယ်ပြီးလို့ရှိရင် layer တွေက effect ထဲကိုဝင်ပါမယ်အဲ့တော့ effect ထဲဝင်ပြီးရင်ကျွန်တော်ဒီမှာ basic effect ထဲကိုဝင်ပြီးတော့ gaussing blur ကိုရွေးယူပါမယ်အဲ့ဒီ water tar လောက်ထားတဲ့ gaussing blur layer ကိုလည်းပဲထိတ်ကိုဆွဲပြီးတော့ရင်ကျွန်တော်မြင်းတံပုံစံလေးပေါ့နော်ရှင်းမြောအချောင်းလေးပုံစံဖြစ်အောင်ချုပ်ယူလိုက်ပါမယ်ပြီးရင်ကျွန်တော်အရှိကKantkawဆိုတဲ့ရှေ့က K စလုံးရဲ့အရှိနာကိုချိန်ပြီးတော့ထားလိုက်ပါမယ်ပြီးရင်ဒီဘေးကတော့ပုံကီးကိုနှိပ်ပေးလိုက်ရပါမယ်နှိပ်ပေးလိုက်ရင်အခုလိုကျွန်တော်ဒီအပြာစာတန်းကို0.5စက္ကန့်စာလောက်ရှေ့ကိုတိုးလိုက်မယ်ပြီးလို့ရှိရင်အပေါ်ကဘလားလောက်ထားတဲ့အချောင်းကိုလည်းပဲစာလုံးတစ်လုံးစာရှေ့ကိုအုပ်သွားပေးရပါမယ်ဒီလိုပုံစံနဲ့ပဲစလုံးတစ်လုံးစီတိုင်းကိုအောက်ကအပြာရောင်ဘလားလေယာ effect ကိုစက္ကန့်ပိုင်းလေးတိုးလိုက်ပြီးလို့ရှိရင်ဘလားအချောင်းလေးကနေပြီးတော့စလုံးတစ်လုံးစီပုံကိုပေးလိုက်တယ်စာတန်းစလုံးကုန်တဲ့အထိတော့ပုံကီးလေးနှိပ်ပြီးတော့အောက်ကအတန်းကိုမှတ်ပေးသွားရပါမယ်အောက်ကအပြာရောင်ဘလားလေယာမှာကီးအမှတ်တွေအနီအမှတ်တွေနဲ့ပြည့်နေတာကိုတွေ့ရမှာဖြစ်ပါတယ်ပြီးသွားရင်ဒီစာတန်းလေးကိုဖွင့်ကြည့်လိုက်အောင်ယခုလို water tar ပုံရိပ်လေးတရိပ်ရိပ်နဲ့ဖြတ်သွားတာကိုတွေ့ရပါလိမ့်မယ်တခါ layer ရဲ့ effect ကိုထပ်ဝင်ပါမယ်အဲ့လိုဝင်ပြီးရင်ကျွန်တော်ဒီအပေါ်ကတောက်နေရာလေးကိုနှိပ်ပေးလိုက်ပါမယ်အဲ့တော့ကျွန်တော်လိုချင်တဲ့ distortion ကိုပထမနှိပ်မယ်နှိပ်ပြီးရင် distortion ထဲမှာကျွန်တော် wave wrap ဆိုတဲ့ 2.0 ပေါ့နော်ဒီကောင်ကို download လုပ်ပြီးတော့ set ဖုန်းထဲမှာ install လုပ်လိုက်ပါမယ်အဲ့တော့ install ရသွားပါပြီပြီးရင်ကြက်ချေကခတ်ပြီးတော့ရင်ပြန်ထွက်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ wave wrap ဆိုတဲ့ effect လေးကိုနှိပ်မယ်နှိပ်လိုက်ရင်အခုလိုပုံစံမြင်ရမှာပါပြီးရင်အဲ့ဒီ effect ပုံစံလေးကိုအချောင်းလေးပုံစံဖြစ်အောင်ချုပ်လိုက်ပါမယ်ချုပ်ပြီးသွားရင်စောနာကလိုပဲကျွန်တော်တို့အောက်ကဒီ wave layer ကို0.5စက္ကန့်စာလောက်ရှေ့နည်းနည်းတိုးမယ်ပြီးရင် K ဆိုတဲ့စလုံးကိုရွှေ့လိုက်မယ်ရွှေ့ပြီးတော့ရင် key frame မှတ်ပေးလိုက်ပါမယ်တခါထပ်ပြီးတော့0.5စက္ကန့်စာအောက်က layer ကျွန်တော် wave layer ကိုရှေ့တိုးမယ်ပြီးရင် A စလုံးပြီးရင် N စလုံးပြီးရင်ဒီစလုံးအဲ့လိုတစ်လုံးချင်းစီကို5စက္ကန့်5စက္ကန့်စီကီးအမှတ်လေးတွေနဲ့ key frame လေးမှတ်ပြီးတော့အမှတ်သားလေးလုပ်ပြီးတော့စလုံးဆုံးတဲ့အထိဆက်ပြီးတော့ဆွဲသွားပါမယ် effect တွေထည့်ပြီးတော့ဘယ်လိုပုံမြင်ရလဲကြည့်အောင်ပါအဲ့ဒါလိုရပြီဆိုရင်တော့တခါမီးတောက်ထွက်လာတဲ့ effect ထည့်ဖို့လုပ်ပါမယ်အဲ့ဒီအတွက်ကိုကျွန်တော်layer ပြီးရင် media ကိုတစ်ဆင့်ထပ်နေပါမယ်အဲ့တော့
မီးတောက်ထွက်လာတဲ့ effect ကိုဒီမှာ down ထားပြီးသားမလို့အဲ့ဒီကနေရွေးလိုက်ပါမယ်အဲ့တော့အဲ့ဒီ link ကိုတော့ description မှာဖော်ပြပေးထားပါမယ်လို့ကျရင်တော့အဲ့တော့ဒီမှာထည့်လိုက်ပါပြီထည့်ပြီးအခုလိုမီးတောက်တွေ့ရမှာပါအဲ့တော့အဲ့ဒီမီးတောက်ကိုအဲ့လိုရွေးချယ်ပြီးပြီဆိုရင်ကျွန်တော်ဒီမှာဘေးထဲမှာ blending ဆိုတဲ့ mood ကိုသွားပါမယ်အဲ့တော့ blending နဲ့ဝင်မယ်ပြီးရင် blending နဲ့ကနေ screen ကိုရွေးပြီးတော့ရင်ယခုလိုပုံမြင်ရမှာဖြစ်ပါတယ်မီးတောက်ကိုစာလုံးဖုံးမိတဲ့အရွယ်ထိဖြစ်အောင်နည်းနည်းချက်ယူလိုက်ပါမယ်ဒီလိုဆိုရင်တော့မီးတောက်မီညွတ်ကစလုံးကိုကောင်းမွန်စွာဖုံးအုပ်သွားပြီဖြစ်ပါတယ်တခါစာရန် effect ထည့်ဖို့ရဒီစာရန် layer ကို select လုပ်ထားပေးရပါမယ် in animation တဲ့ကိုဝင်လိုက်ပါမယ်မှာ effect ထဲကကျွန်တော် web right ကိုရွေးပြလိုက်ပါမယ်ပြီးရင် duration ကိုလည်းပဲကျွန်တော်အနည်းဆုံး1.5 စက္ကန့်လောက်ပါเนาะကျွန်တော်ထားပေးလိုက်ပါမယ်ဒီပုံစံနဲ့ကျွန်တော်စလုံးကိုတလုံးချင်းပေါ်တဲ့ပုံစံဖန်တီးလိုက်ပါမယ်ပြီးရင်ဒီရှေ့ထွက်နေတဲ့ဗီဒီယိုအပိုင်းစကိုလည်းဖြတ်တောက်ပစ်လိုက်ပါဒီမှာမီးတောက်ထွက်တဲ့အသံလေးထည့်ဖို့အတွက်ကို audio နေရာကိုနှိပ်ပေးလိုက်ရပါမယ်ပြီးလို့ရှိရင် folder ကိုနှိပ်ပါမယ် folder နှိပ်ပြီး folder တွေက download ကိုတစ်ခါပြန်နှိပ်ပါမယ်အဲ့တော့ download ထဲမှာ fire smoke sound ဆိုတဲ့ဟာလေးကိုနှိပ်ပြီးရွေးလိုက်ရင်ဒီဟာလေးကအသံဖိုင်ဟာ mp3 ဖိုင်နဲ့ရောက်ရှိသွားပါပြီမီတောက်မီညွတ်တန်လေးကိုနည်းနည်းကြဲကြဲလေးလိုချင်တော့ volume ကိုနည်းနည်းလေးအပေါ်တင်ပေးလိုက်ပါ150လောက်ဖြစ်ဖြစ်160လောက်ဖြစ်ဖြစ်ထားပေးလိုက်ပါတခါဂန်ကိုရဲ့စာတန်းအောက်မှာ knowledge sharing ဆိုတဲ့စာတန်းလေးကိုဖြည့်ဆွက်ပြီးထပ်မှပြီးတော့ရိုက်ထည့်လိုက်ပါမယ်ပြီးရင် font ပုံစံရွေးမယ်ပြီးရင် font စလုံးကြိုက်တဲ့ font စလုံးရွေးမယ်အဲ့ဒါပြီး in animation ရွေးမယ်ပြီးရင် white right ဆိုတဲ့ effect လေးထည့်လိုက်ရင်ပြီးသွားပါပြီအဲ့ဒီပုံစံလေးကိုအရင်အရှိမလည်းပြပြီးသားမလို့ထပ်မပြတော့ပါဘူးအကုန်လုံးပြီးသွားပြီဆိုရင်တော့ဗီဒီယိုကို export ထုတ်ဖို့အတွက်ကိုဒီအပေါ် down ကမြားနေရလေးကိုနှိပ်ပေးရပါမယ်အဲ့တော့အဲ့မှာပေါ်လာတဲ့ resolution of frame rate ကိုချိန်ညှိပြီးတော့ရင် save as video ကိုနှိပ်လိုက်ရင်ဒီဗီဒီယိုကမိမိရဲ့ဖုန်းထဲမှာ save လုပ်ပြီးတော့တင်ထားပေးပါလိမ့်မယ်ဒီခုဆိုရင်မိမိ channel နာမည်နဲ့ intro YouTube intro လုပ်နေလေးတင်ပြလို့ပြီးသွားပါပြီဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လည်းလုပ်ပါတယ်ပါတယ်နှစ်သက် like share comment လေးပေးပြီးတော့အပေးခဲ့ကြပါဦးKantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေအသစ်များက subscribe လုပ်ပြီးအားပေးခဲ့ကြပါဦးနောက်တစ်ခါနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံတွေ့ကြပါစို့အဆုံးထိကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye